嗰啲，唔得又話，唔得又話。哦，你今日第二日冇抽半個話，你就知啦。一日八五嘅。你不要
好点台我不接到啊，那接到啊，就是啊，你读啊。咱也学来了嘛，喏。iPhone 爱摩机没机了，大陆被马文没机，阿门没有。哎呀！
ဟဲ့ဘာနဲ့ဆယ်မလဲခရိုလေးကန်ရောက်ဒီလိုမရတော့ဘူးအားလုံးတွေပါတယ်ဘူးဆိုတော့ဘူးအိတ်ပါဟိုးအိတ်ပါဘလုံးကန်သွားတယ်ဗျာကိုမျိုးနားကန်နေတယ်ကျက်ရှိတယ်အဲဒီတော့ဘူးကတော့ကောင်းနေကြတော့နည်းနည်းလေးတွင်းပွဲချိန်နေတာတော့မသိဘူးနော်ဘောရကိုယ်ကိုယ်ချိန်တယ်ဟုတ်ရဲ့တောင်းဆက်ဝေးချာမမတို့ကခပ်ပေါလေးကကောင်းတယ်ကောင်းလာရောက်တော့ဘူးကျန်တော့နော်ကိုယ်ကလည်းအခုဆိုတော့ဖျားကြီးတော့ကစားပေါက်ပြောင်းပြီးတော့ဒုတိယကစားပွဲနဲ့ဆော့နေပါတယ်ဗျဖိုက်တာပြောင်းပြီးတော့လစ်ကနေပြီးတော့ခလူတက်ကန်နေပါဗျာไอ้โซบัวบาเว้ยเนี่ยไม่รู้ไม่ได้เลยโอ้ว่ะไอ้โซบัวเนี่ยเจ้าชาเสร็จป่ะโซบัวคุณมาปวยอ่ะคุณนายว่าชาเลี้ยงได้ป่ะโอเคป่ะคุณแม่15นาทีนายว่าได้คุณมาปวยโอเคป่ะปวยป่ะคุณเล่นด้วยมึงล่ะวะอย่าดูป่ะมึงน่าจะคุยกันเนี่ยแหละเบลลี่พ่อว่าโอเคคุณแม่ก็ไปเนี่ยคุณเล่นด้วยသာပြတလုံးပေါက်ပါပဲကွ။ဝေးလား။ဝေးပါလေဗျာ။မပေါက်ပါဘူးကွ။ဝေးပါလေ။အေးညာကြီးပါ။ညာကြီး။ဟုတ်ကဲ့။အဲ့လိုက်တဲ့အကြီးလိုက်တာ။ပေါက်ရှင်းအောင်ဆောင်သွား။ဟုတ်တယ်။အဲ့ဒီမျိုး။ဟုတ်ကဲ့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 ။
7-2 吧，7-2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 吧
Hello, 谢谢你来电嘛的。